ကဲနည်းနည်းရကမိတ်ဆွေအားလုံးကျေးဇူးမင်္ဂလာပေါင်းခံရအောင်ကြိုးပမ်းတော်မူနိုင်ကြပါစေ။ကံညာဝရိယ၃ချက်လုံးအကောင်အောင်လဲကြိုးပမ်းတော်မူနိုင်ကြပါစေခမညာ။ခေါင်းထဲမှာကံပီတာနီလေးတစ်ခုပါလာတာလေလက်ဆောင်စကားပါခြင်းလို့ပါ။ဒီနီလေးကကျွန်တော်တို့မြန်မာလောကီပညာမှာရှေ့ရဆရာတွေသုံးနေရှိတယ်ပေါ့နော်။အဲ့ဒါလေးကခုဝင်ရောက်ချီချွတ်နေကြတဲ့မိတ်ဆွေများအခုအရေးကြုံရင်လဲကြုံမှာပေါ့မကြုံရင်လဲဒါလေးကိုမှတ်ထားဒီနီလေးသိမ့်ထားတစ်ချိန်မဟုတ်တစ်ချိန်မှာတော့ကို့အတွက်ပဲဖြစ်ဖြစ်မိသားစုအတွက်ပဲဖြစ်ဖြစ်အသုံးတည့်ပါလိမ့်မယ်အဲ့ဒါလေးကျွန်တော်သတိရမိလို့မို့လို့ကဲလာပြီးပြောတာပါဆရာအခုဒီမှာဝင်ကြည့်နေကြတယ်ခင်ဦးတဲ့မလေးနန်းဆောင်လိုက်တဲ့နာမလေးညီမရာဇဝင်နေတဲ့မှာအဲ့ဒီခင်ဦးဆိုတာကတော့ဒါမင်းသမီးနော်ဒေါမန်ဒေါမန်နဲ့ကဲကျွန်တော်အကိုကြီးမင်္ဂလာပါဗျဦးအိန်ဒဝွန်ဆတ်ဆိုတော့ဦးအိန်ဒဝွန်သရေစကြိုးဦးတင်ပါတယ်ဗျာဦးတင်ပါတယ်ဗျပါဠိစလုံးလေးတွေဟိုအင်္ဂလိပ်လိုရေးထားတဲ့အခါမှာလဲဒါနည်းနည်းလေးဟိုစဉ်းစားရတယ်ပေါ့နော်ကျွန်တော်ပါဠိတန်နဲ့အင်္ဂလိပ်တန်နဲ့ကတူတယ်လို့လေးလာမှတ်သားဖို့ပါတယ်ဒါပေမဲ့မြန်မာလိုအတန်ဖလှယ်တဲ့အခါကျတော့စလုံးနေပြောင်းတယ်ဥမာဆိုပါတော့ကျွန်တော်တို့အင်းဝဆိုလို့ရှိရင်အဝရွှေမြို့တော်ဆိုလို့ရှိရင်အင်္ဂလိပ်လိုရေးတဲ့အခါကျတော့ ava ဆိုပြီးဖြစ်သွားတယ် ava ava ဆိုပြီးတော့ပေါ့နော်ဥမာကျွန်တော်တို့ရှမဟာတီလင်ဝန္တဆိုရေးလို့ရှိရင်လဲရှမဟာစီလဗင်ဆာဆိုတဲ့အတန်ဖြစ်သွားတယ်အင်္ဂလိပ်လိုပေါင်းတဲ့အခါရှမဟာစီလဗင်ဆာပါဠိအတန်အစစ်ကလည်းအဲ့လိုပဲပြောပါတယ်မြန်မာလိုကျတော့ရှမဟာတီလင်ဝန္တဖြစ်သွားတာပေါ့နော်အဲ့တော့ကျွန်တော်တို့ဘေးကဒီယိုရယာတို့ဘာတို့မှဆိုလို့ရှိရင်ဖယားရှိခိုးတဲ့အခါမှာနမောတသဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓသဆိုပြီးတော့အဲ့အတန်ထွက်တယ်တဲ့ဆိုတော့ကျွန်တော်တို့မြန်မာရဲ့နားထဲမှာတော့တမျိုးဖြစ်နေတာပေါ့တကယ်အဲ့ဒါပါဠိအတန်ထွက်အမှန်လို့လည်းပြောပါတယ်ဒီမြန်မာလိုအတန်ထွက်တဲ့အခါမှာတော့နမောတသပေါ့ဒီပါဠိအတန်ကတော့နမောတသပေါ့အဲ့တော့ခုနလိုပဲခုနလိုအရှင်အိန္ဒဝန္ဒလို့ဟာမျိုးဆိုလို့ကြည်လဲအဲ့ဗင်ဆာဆိုတာမျိုးဖြစ်သွားတယ်ပေါ့အဲ့တော့ရုပ်တရက်ဆိုရင်တော့မနေ့လိုက်ကြည့်ရပါတယ်ဖေတင်းတော်သွားတာလေးရှိရင်ခွင့်လွှတ်တော်မူပါဖေခုကောင်းနေပေါ်လာတဲ့အကြောင်းအလေးကတခြားမဟုတ်ပါဘူးကျွန်တော်တခါလေးမှာအန္တရာယ်များသောကြံတန်းခက်ထန်သောခီးမျိုးသွားလေးရှိတယ်ပေါ့ဟိုးရှိတုန်းကခီးလမ်းပန်းနေကြံတန်းခက်ထန်တာကတမျိုးဖြစ်တယ်လို့ဒီဘက်ခက်ဒီဘက်ခက်ခီးလမ်းမအနေရှိတယ်ကလည်းတမျိုးပေါ့လေ။ဘာဖြစ်ဖြစ်ကံနေကလည်းစကားပြောပါလေ။ဘယ်နေရာသွားသွားအနေဖြစ်ခြင်းတဲ့လူကဖြစ်တယ်မှာပဲ။မဖြစ်ခြင်းတဲ့လူကမဖြစ်ဘူးပဲပေါ့နော်။အဲ့တော့ဒီနေ့ပြောခြင်းတဲ့နေ့တစ်ခုကတခြားမဟုတ်ပါဘူး။အဲ့ဒါလို့တော်တော်ကိုပဲအနေရှိနိုင်တယ်၊ကြံတန်းခက်တိုင်းနဲ့ခီးမျိုးထွက်ရကန်ဤမှာဘာလို့ရမလဲဆိုတော့ရေခွက်လေးတစ်ခွက်အစဉ်ပြေတဲ့ရေခွက်ထဲမှာရေထည့်ပြီးတော့ကျွန်တော်တို့ဣတိပိသောဘဂဝါရဲ့ရှေ့ဆုံးနှလုံးရှေ့ဆုံးနှလုံးဣတိအဲ့ဒါအခေါက်30ရွတ်ပြီးတော့ရေကိုမှန်းပါဣတိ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 ဆိုပြီးတော့အခေါက်30ရွတ်မယ်ရွတ်ပြီးတော့မှကိုသွားမဲ့လန်ခီးဘက်ကိုအဲ့ဒီရေလေးနဲ့ဖြန်းတောက်ရင်ကိုသွားမဲ့လန်ခီးဒေချာငင်းညမ်းပါစေခလုံးမထီဆူးမညိပါစေနဲ့အန်ရဲ့ရန်စွဲဒီမကြောက်ပါစေနဲ့ဆူတောင်းပါနော်ဆူတောင်းရင်လည်းဖြန်းပါပဲပါကိုခီးသွားတဲ့နေရာမှာအသုံးပြုမဲ့ကားတို့လေးတို့တင်းမောတို့ဆိုင်ကဲတို့စပိန်တို့လေးမြန်းတို့ရဟရင်တို့ကိုလည်းအဲ့ဒါလေးဖြန်းပါပေါ့နော်အဲ့ဒါအဲ့တော့ခကြီးသွားကဏီဆိုလို့ရှိရင်ရေကွက်ထဲမှာရေထည့်ပြီးတော့ဣတိအခေါက်30ရွတ်ပြီးတော့မှသွားမဲ့လမ်းခီးဘက်ကိုလည်းဖြန်းကိုအသုံးပြုမဲ့ရင်ရထားတွေကိုလည်းဖြန်းတောက်ချင်းအားဖြင့်အဲ့ဒါခကြီးလက်မှန်းဖြောင်းပြူအန္တရာယ်ကင်းဘေးရှင်းစေပါလိမ့်မယ်တဲ့ကိုကိုယ်တိုင်လည်းဆောင်ရွက်လို့ရတယ်ကို့မိသားစုအတိုင်းဝန်းရလည်းကို့ယောက်ျားအတွက်ကို့သားသမီးအတွက်ကိုမိဘအတွက်ဆောင်ရွက်ပြလို့ရနိုင်ပါတယ်เนาะနောက်တစ်ခုကတော့ဒီမော်တော်ယာဉ်လုံးဟာမျိုးတို့ဘာတို့ ਨੇ အလုပ်လုပ်နေကြတဲ့မိတ်ဆွေများလဲခကြီးတူတူရှေရှေပေါ့ဗျာဒီကားရထားတွေယင်ထားတွေအလုပ်လုပ်နေကြတဲ့မိတ်ဆွေများလဲပဲဒါကားပေါ်တက်ခါနီးယင်ပေါ်တက်ခါနီးခကြီးထွက်ခါနီးမှာအဲ့ဒီရေလေးကိုဣတိဣတိဆိုပြီးတော့ညွတ်ပြီးတော့ဖြန်းချင်းပက်ချင်းအားဖြင့်ဒါလေးကငိမ့်ညမ်းမှုအေးချမ်းမှုဖြောင်ပြူအထောက်ပံ့ပေါ့ကံကိုယုံပြီးတော့စူးပုံနေလို့မရဘူးပေါ့နော်
Mi zion ni pe na ye ya lou da bi bi yi kwe de ma yi the idi kaung dou na yu bi ma dai dai nyon au du ma yin no dai ma be no ai do kan mu yong bi do su bo mne ma ne ko ye nyan le ko ye woriya le sai thau bi do da khyi lan man e chan ta ya si me ni le no a da le a thong cha nai mo chano le saung ba ba de naw de khu wa do a khu dilo ya di ga chano lo myama nai ngam ma pu pyin 6 twei de ya di so do mi be ba nya le so yin ya de bo no အဲ့ဒီအခါတွေကြရင်လည်းရှေးလူကြီးသူမတွေကဘာလို့ခိုင်းလို့ရှိလဲဆိုတော့အဲ့တော့ကတော့ကြေးဖလားကိုဖြစ်ရမယ်ကြေးဖလားကြေးဖလားတေးတေးကြီးကြီးဒါပေါ်ပါတယ်ဗျနော်အဲ့တော့ကြေးဖလားထဲမှာရေလေးထည့်ပြီးတော့မှကို့အိမ်အဝင်ဝဆိုင်ဝင်ဝအလုတ်ခန်းယုံကန်းအလုတ်ယုံဆက်ယုံအဝင်ဝနေပြီးတော့လမ်းမကိုလှည့်ပြီးတော့လောကဝိတုအခေါက်40ရုပ်ရမယ်လောကဝိတုဆိုတဲ့ကောင်းတော့အခေါက်40ရုပ်ရမယ်လောကဝိတုလောကဝိတုရုပ်ပြီးတော့မှကို့အိမ်ရှိဆိုင်ရှိလုပ်ငန်းဝင်ချင်းအလုပ်ရုံဆက်ရုံရှိမျက်နှာစားတွေဆိုင်းမို့တွေပါတွေဖြန့်တောက်ပေးပါတဲ့အဲ့ဒါသည်အပူသောကငိမ့်စေသောနီးတစ်ခုဖြစ်ပါတယ်ဒါကြောင့်ဟာလာအိမ်နေမှာအလုပ်ရုံနေမှာအိမ်စုတဲတို့အိမ်ပူတဲဆိုတာမျိုးဖြစ်နေရင်အဲ့ဒါလုပ်လို့ရတယ်အိမ်မှာဖေးနဲ့သားနဲ့မျက်နှာချင်းကိုဆိုင်လို့မရမိအိမ်နဲ့သမီးရလည်းတစ်ချက်ချက်အိမ်သူအိမ်သားတွေဘာဖြစ်မှမသိဘူးတယောက်နဲ့တယောက်နော်အမြင်မကြည့်ကြအမုန်းကွာကြအညိုတီထားကြဖြစ်နေရင်လည်းပဲအဲ့ဒါမနေ့စောစောလေးမှာကြေးပလာတွေကိုရေထဲလောကဝီတူလောကဝီတူအခေါက်40ရွတ်ပြီးတော့အိအိရှိပါဝင်ချင်းကိုအလော့ယုံဆက်ယုံဆိုင်ပါဝင်ချင်း10မိနစ်တာလေးမှာဖြန့်တော့ပေးပါတဲ့နောက်တစ်ခုကဖွားဟဲ့လွှဲပါသေးဖဲပါသေးကိုရက်ွက်တဲ့ကိုလမ်းနဲ့မဒီမလမ်းမကမှာမိတွေပါတွေလောင်နေမိလန့်နေဆိုတဲ့အတန်ကြားရင်လည်းပဲကိုကလည်းအဲ့လိုကြေးဖလားလေးထဲမှာရေထည့်ပြီးလောကဗီဒူလေးအခေါက်လေးစရွတ်ပြီးတော့ကို့အိမ်ရှိလဲဖြန်းလိုက်ဒီမီးလဲငိမ့်သွားပါသေးကို့ပဲလဲကုမလာပါသေးနဲ့အခုလောင်နေတဲ့မီးကလည်းအများဆုံးငိမ့်သွားပါသေးတရဝါဒီအေးချမ်းကြပါသေးသူတောင်းမြတ်တာပို့ပြီးတော့အဲ့ဒီရေကိုမီးလောင်နေတဲ့ဘက်ကိုလှမ်းဖြန့်တော့ပေးရတယ်တဲ့ကိုကမိသားသမားတော့မဟုတ်ဘူးပေါ့ဗျာမိသားသမားတော့ခေါ်ရမှာပေါ့နော်မိသားသမားလဲငိမ့်စရာရှိတာငိမ့်လိမ့်မယ်ကိုကလည်းမြတ်တာဇွမ်းလေးနဲ့နော်ပန့်ဖို့ဖို့ဖြစ်ပါတယ်အဲ့ဒါလဲအသုံးချလို့ရပါတယ်တဲ့ဆိုတော့အခုပြောတဲ့နီးလေးကိုနှစ်ခုပေါင်းဆက်လိုက်ရင်အနည်းရှိသောခကြီးတွေကျန်တဲ့ကတ္တနောခကြီးတွေသွားမယ်မိတ်ဆွေများရှိခဲ့ရင်အခုနရေခွက်ထဲမှာရေထည့်ပြီးတော့ဣတိအခေါက်30ရွတ်ပြီးတော့သွားမယ်လန်ခီဘက်ကိုဖြန့်အသုံးပြုမဲ့ရင်ရထားတွေဖြန့်တော့လို့ရပါတယ်အိမ်မှာကြံခဲ့တဲ့မိသားစုများကလည်းပဲနေ့တိုင်းလည်းလှုပ်ပင်နေလို့ရတယ်အဲ့လိုပဲနှစ်ခုလုံးရောလာရင်တော့နှစ်ခုပေါင်းဆက်လို့ရတယ်ပေါ့ခြေပလာထဲမှာရေထည့်ဣတိဆိုပြီးတော့အခေါက်30ရွတ်မယ်လောကဝိတုလောကဝိတုလောကဝိတုဆိုပြီးတော့အခေါက်30ရွတ်မယ်ရွတ်ပြီးတော့မှကို့အိမ်ရှိဆိုင်ရှိမျက်နှာသာမှာဖြန်းတော့ဒီအိမ်တိမိသားစုလဲဥပေတော့ကငိမ့်ချမ်းပါစီအေးချမ်းပါစီခကြီးထွက်နေသောဘဲဟူရောက်နေသောတာလီမောင်မသူတမီလေးမတ်ဘသူအဖေဘသူအမေဘသူလဲဘလို့ဘလို့အေးချမ်းငိမ့်ချမ်းပါစီခလုံးမတိစုမညီပါနေနဲ့ဆူတောင်းပြီးတော့ဖြန့်ပက်ပြီးလို့ရပါတယ်တဲ့ကဲအဲ့ဒါလေးကအရေးအကြောင်းကြုံတဲ့အခါမှာကြုံတယ်လို့အသုံးချနိုင်ဖို့အခုကြုံနေကြတဲ့မိတ်ဆွေများရှိရင်လည်းအခုသုံးမအောင်မကြုံသေးရင်လည်းဒါလေးမှတ်ထားကို့အတွက်ကို့မိသားစုအတွက်ဒါမို့ကို့မိတ်ဆွေအပေါင်းအသင်းအိမ်နီးချင်းမှလည်းတစ်ချိန်မို့တစ်ချိန်ကြုံလာနိုင်ပါတယ်နော်အဲ့ဒါလေးအသုံးချနိုင်အောင်ကျွန်တော်စကားလက်ဆောင်ပါခြင်းဖြစ်ပါတယ်ဗျာကျွန်တော်မိတ်ဆွေအားလုံးဒီနီးလေးခေါင်းထဲမှာထည့်ထားပြီးတော့ကို့အတွက်လည်းအသုံးချနိုင်ကြပါစေအဘူတော်ကရောက်နေတာမဟုတ်သေးလေမားရီယာနီလမ်းမှာမဟုတ်ပဲဗျာမနေ့မနေ့အေရထမျက်နာတက်ခါနီးမျက်နာတက်ပြီးတဲ့အခါရေလွက်လေးထဲမှာရေထက်ဣတိယအခေါက်30လောကဝိတ္တိအခေါက်40ယူပြီးအိရှိစိုင်ရှိမျက်နှာသာဖြန်းမှတောက်မှာပေါ့နော်ကဲအဲ့တော့အရေးကြုံရင်ကြုံသလိုအသုံးတက်အကျိုးထူးကြပါစေကျွန်တော်မိတ်ဆွေအပေါင်းကျွန်တော်ကနေစပြီးတော့မြန်မာနိုင်ငံတော်သူနိုင်ငံတော်သားအားလုံးလဲကိုစီကိုစီငြိမ်းချမ်းအေးမြကြပါစေချမ်းမြေ့ကြပါစေလို့ဆုမကောင်းတောင်းလိုက်ပါတယ်ခင်ဗျာ။ကဲဆုံးကြပါဦးမယ်နော်။